နေ့ဆိုရင်တရားစခန်းရဲ့လေးမြောက်နေ့ဖြစ်ပါမယ်။ဒါနာနှစ်2565ခုပေါ်လာတဲ့ဂရီ1383ခုနော်ရူလာပြည့်နေ့ခရစ်နှစ်2020ဧပြီလသံဃာယနေ့ဒုညပြာစခန်းဝေးရဲ့လေးရမြောင်ဖြစ်ပြီးတော့အခုဆိုရင်ဘုရားအမထုတ်ကြီးဒီလိုမယ်ဥပပိသနာဝါကမ္မထံတောင်းခြင်းတို့ပြီးဆုံးသွားပြီဖြစ်တဲ့အတွက်ယောဂီအပေါင်းတို့ဘုရားမိမိတို့ဤခန္ဓာကိုယ်ဤရာဘုရားကိုတင့်တင့်ညတ်တာအောင်စိတ်ကိုချချာပြီးတော့သောကာယပဏိတာယခန္ဓာကိုယ်လေးကိုဖြောင်းအောင်ထားပါမိမိရဲ့နှခမ်းလေးကိုစီးမျက်လုံးလေးကိုစဉ်းနေမြမေးပြီးတော့တရားစတဲ့ရှိမှပွားများရတော့မှာဖြစ်ပါလေအဖြစ်ဖြစ်နေတရားကိုယ်ကြီးရင်ချက်လာရင်ဝင်လီထွက်လီမှတ်တဲ့စိတ်ကတဖြည်းဖြည်းနဲ့မဲလာပြီးတော့ခန္ဓာကိုယ်ရှိတဲ့ဉာဏ်အူလာရမှာဖြစ်ပါတယ်သို့သောမိမိကရှုမှတ်ဖို့ကြိုးစားရင်သတိကိုစုဆောင်နေတဲ့နာဒီဝဝင်လေထွက်လေလေးကိုပဲအာယုံပြုရစေဆိုရင်လေနာဒီဝဝင်လေထွက်လေပဲအာယုံဆိုင်ပြီးစတဲ့စူဇာတရီထားပြီးပါတချို့ကလည်းတရားသဘောလေးကြီးပြည့်ပြီးတော့အထုံးလာတဲ့နာဒီဝဝင်လေထွက်လေကိုခွာပြီးတော့ခန္ဓာကိုယ်ကပေါ်ပြတဲ့သူ့သဘောအမှန်ဖြစ်တဲ့သဘာဝအတိုင်းပေါက်ကျန်တဲ့သဘောလေးလှုပ်ရှားတဲ့သဘောလေးထောက်ကန်တဲ့သဘောလေးသူ့ရဲ့ဓာတ်သဘောလေးတွေဖြစ်တဲ့မာသဘောပျော့သဘောအေးသဘောစတဲ့ပထမီအာဘောတိဇောဝါယောဆိုတဲ့သဘောလေးကသူတို့ကောင်းတို့ခန္ဓာကိုပြလာပြီးတော့ငကိုယ်ရဲ့စူးစီးရဲ့အာရီယာကောင်းလာပြီးတော့ဉာဏ်ကစကားပြောလာတဲ့အခါခန္ဓာရဲ့သဘောရှိဖြစ်ပြီးပြည့်တဲ့အနှစ်တည်းတွေ့လာတော့အသည့်အမြင်လေးစိတ်တဲ့စိတ်လာပါလိမ့်မယ်ဒါပေမဲ့တရားစထိုင်တာသာပဲဖြစ်ဖြစ်တချို့ကလည်းစိတ်ပြည့်ပြည့်လွတ်နေလို့စူးစီးနေရသေးဖြစ်တယ်တော့နာဒီဝောတာခြိတယ်တစ်ခုနေပြန်ပြီးတော့ကြိုးစားပြီးပါကိုရမြတ်ကိုတတ်နိုင်တယ်များကြိုးစားပြီးလုပ်နေတဲ့အခါမနာမှားတဲ့ခန္ဓာကိစ္စကိုခန္ဓာကသိရမလို့ဉာဏ်ကိစ္စကဉာဏ်ကသိရမှာပါယောဂီပေါင်းတို့ကောင်းတို့ကအာထုံနေပြီဆိုတော့ဝင်လေထွက်လေဝင်လေပြီးထွက်လေပြီးနာဒီဝါချီနေကမှန်ရင်မှန်ရင်ယောဂီပေါင်းတို့ကောင်းတို့ရဲ့အတိလေးတွေကစိတ်စီစိတ်စီတာပြီးတော့တည်ငြိမ်ပြီးတော့ဘာဝကြီးလိုက်ကြီးလိုက်ဖြူကနေဖြတ်ကနေပူကနေကျင်ကနေဆက်နေဆက်နေဖြစ်ပြီးပြတ်သွားတဲ့သဘောလေးတွေစက္ကန့်စက္ကန့်ဉာဏ်လာပြီဆိုရင်ဉာဏ်အားကောင်းတာခန္ဓာကလည်းသူ့သဘောသူဆောင်ပြီးတော့သူ့သဘောကျင့်သဘောပထမသဘောအာယောသဘောအာဘောသဘော
ဉာဏ်နဲ့မှမနေတော့ဘဲနဲ့
情感嘛，必定不能受的。要人生呢，积极靠单，不忙靠单，切别的的。那利用庙里的亲友、少年、阿土的腰肌，那皮肤的给力哇嘞！跟谁不如哈拉姑娘关系大嘞？第一职业的宝马，阿不一日的门面路，连乡里的亚拉路、乔苏拉。那其他都得把话里头细讲过，这六片段路，根本谈阿有，别么多嘛，别请的这哪家，根本谈阿有，别往路这他家，这哪的过吧，为了哪个哦，心里麻烦，后边木头哥看啥木头哥。心肝呢，心眼呢，该不得。为哪也，看哪也，跑眼呢，得保护。眼里呢，哪也比如心肝也得保护，心眼呢，来比较我哪比不完呢？心肝哪了，偏比偏里的，不属于得保护，地沟子沟，花沟子沟，中台子沟，马来子沟，一来子沟，不来沟，速度路呗。看那个啊，伢们都进入了喵喵波浪里面，那哪个？看那给啥？哎，这往里有几人几人的别别光的出来，那个满街被子里，人那高年的都来，那哪个？人给啥？谁个皮别？看那给啥别？那个满出来皮别不剩的，人来点干嘛？最近呢，表面呢，六七人出来，那。路途好嘞，走嘞，眼里的心里的心里，别的好人家是什么样？俺老母辈，我那个，俺对的，我对的对，别人呢，你干嘛搞个啥的破烂玩意？那，今年今年多大的片了？谁他妈不如这个狗吃那个谁的片了？俺老的片没有谁。这个电路没必要，皮片布、烟、瓜必要。这哪呢？布里的，给你打土里有锈的那种。多加三两的油钱，明年呢，这阳台的路，水泥的路，天涯为媒。这开路，谁敢你那么布？别那妈的，谁也得把话来，电路你那么。过过过，当地人骗你啦，修的蛮严那说的，啊，对方走呢，底下的嘛，苏州呢，爱你呀，新买的年牛，没得买呢，没来的年家，我在外面比着，十个人十个人买多少的，那不叫爸妈们明白呢，一起来都辛苦，小比着，小吃来的干嘛，没压力呀吧。那个人是个人去做的，这些老头里面，漂不漂？当他妈妈，啊，连你当他都压力不呢，没读书，大家要一帮不要帮我，新干的新干的干一不要，过嘛过哪里，那没的。哎，你那没的干呢？看那皮皮别鼓了，棉麻皮皮哟，我对的都那过来，那没鼓的皮呀嘛，好把握。哎，六十年，年味道没有，那半年没你难要嘛。那半年嘞，包裹的心阿妈，这后皮这后皮皮别的都好。这后边的后，有的包谷，年啊来几个看嘛，啊修干叶的包谷，啊修年呢拿来看，哎，我那路边路里面是喏，年叶的包带，好年都下你家里，年么欧米多，
တွေးခြင်းဟာတွေးဖြစ်ခြင်းနဲ့ဖြစ်နေတာကိုတတိလက်လုံးလို့ပြောရင်ယုံကြည်ရတာမြင်နေတာတတိနဲ့ဉာဏ်နဲ့တစ်ဆက်တည်းမကြပဲတတိပြန့်လွင့်နေတယ်စိတ်ကပြန့်လွင့်နေရဲ့ဆိုတာဖြစ်သွားပါတယ်ဒါကြောင့်တတိတာဝိရိယစိတ်ဉာဏ်မရှိပါဘာထုတ်စေယောဂီတို့ရဲ့ဉာဏ်စင်ပြီးမြင့်လာတယ်အသိဉာဏ်တိုးလာရင်ဘုနာကလို့ရောရောမှုမှုလုံးလုံးရှာရှာကြည့်ရဆက်လာပြီးတော့တကယ်ကိုပေါ့ဉာဏ်နဲ့အစူပြီးတဲ့ဒါဆိုဒီဇာတ်ဇာတ်ရဲ့အကုန်လုံးမြင်ရတော့ရှိရတဲ့တမာကြီးအားကြီးကောင်းလာတယ်တပိတိယဆက်လာတယ်အဲ့ဒီခါမှာသဘောတရားအမှန်ကိုမြင်တဲ့တမာကြီးဖြစ်လာတယ်အဲ့လိုပဲတွန်းတုံးပြီးအထုပ်ပေးနေတဲ့ကုနာပေါ့ဉာဏ်ရဲ့သဘောလေးကိုကြည့်ကြည့်နေတယ်တိုးတိုးပြီးတော့စောင့်ကြည့်တယ်တမာဝါယမကြောင့်ကိုယ်အမြင်မှန်လေးရာဖြစ်ပြီးပြတ်သွားတဲ့တမာဒိဋ္ဌိတွေနဲ့ဖြစ်နေပါလိမ့်မယ်။ရှုဉဏ်တရားဝိကင်တရားရှုဉဏ်ငါးပါးကပြည့်စုံလာတဲ့အခါတမာသင်္ကပ္ပဆိုတဲ့ဉာဏ်စီမှုတွေတွေ့တော်မှုတွေစဉ်းဉဏ်မှုရာပေါ့ဉာဏ်ပြည့်စည်ခြင်းခရဓမ္မဝိယသင်္ခါရဆိုတဲ့ဖြစ်ပြီးပြတ်တဲ့သဘောသူတို့ဘောပဲဆောင်းတော့ရှင်နေရလဲငါမဟုတ်ဘူးဟောက်ပြန်နေတဲ့သဘောပဲရှိပြီးတော့ငါဆိုတဲ့တဏ္ဍမကတဲ့ရှင်ဉာဏ်နဲ့အရှိကံကိုက်ပြီးတော့ဝိညာဉ်ပုံညာစီကိုစေလွတ်တော်စိတ်နဲ့တစားလေတစားလေပုံပြီးတော့ဉာဏ်လေးနဲ့လူဉာဏ်ပြီးတော့စိတ်ကလေးစိတ်ပြီးချစ်ပြည့်ပြည့်ထင်ရှားမှုโอ้ชูเยชูเนี่ยกูอิชิมั่นทวามิสู่ล่ะยันน่ะก้องใหญ่เปียวบาเลยมั้ยดังจังชิญญาเตยาเนี่ยนามันเนี่ยอิชุกันเตยาขันธ์5เนี่ยตะเสร็จแท้ขึ้นมาพี่รอโลกิมรรคิ5บาก็ဘုဂုတ်ရမဂ္ဂင်7ပါးဖြစ်တဲ့ဝိညာဉ်ပူညာမှုဖြတ်ခင်းမြင်သွားစီတဲ့အကြောင်းတရားဟာအာယုံမထွေပြားစိတ်တွေမလင်းမလွင့်ပါဘဲသတိပေါ်မှာဉာဏ်ဆင့်မြင့်တဲ့မြင့်လာတဲ့ဓမ္မဘောလေးကိုအာယုံပြုကြိုးစားအားထုတ်ပြီးပါရှင်ဘလောက်အောင်ကြံပြီးတယ်ဘယ်တော့ပြီမှာလဲဆိုရဲအချိန်ကိုမျောနေတဲ့တဏှာပူစည်းရဲ့တရားထိုင်နေတရားရှင်နေနေရင်းချက်နဲ့သဘောဟာမပြည့်စုံပဲလှုပ်ခတ်နေတဲ့စိတ်ရဲ့ပူလောင်နေတဲ့သဘောတွေနဲ့ပဲပြည့်နေပါလိမ့်မယ်ဒါကြောင့်အာထုံရင်းနဲ့ဇံဘုရားကိုရှင်တော်ညွန်ပြရဲသင်ပြရဲဓမ္မခန္ဓာလို့ရဲ့သဘောသဘာဝရင်းဉာဏ်နဲ့ကိုက်ပြီးအရှိကံခန္ဓာရဲ့ပုံပြန်မှုဖြစ်ပြတည်ကိုအရှိဉာဏ်ကမဲ့စဖြစ်အောင်တစ်ဆက်တစ်ဆက်တစ်ဆင့်တစ်ဆင့်မြင့်တဲ့မြင့်လို့သတိထားဝိရိယစိုက်ဉာဏ်နဲ့ရှိပြီးပါသတိထားဝိရိယစိုက်ဉာဏ်နဲ့ရှိပြပါအတန်လေးလေးကြာရင်မှတ်နေရလို့စိတ်ကလေးရတယ်ပြန့်ပြန့်နေသေးတယ်ဆိုရင်အရှုံးပေးတဲ့စိတ်နဲ့တမာဝါယမဆိုရင်စွာအားဖြင့်ပြီးတော့တမာတတိနဲ့ပြန်ပြီးတော့နာသီဝဟုတ်တာထားပါနာသီဝမှာဝင်လို့ထွက်လို့ပဲပြန်ပြီးတော့တဏှာကြီးလုံးလုံးတစ်ချိန်လုံးတတိထားပြီးတော့စောင့်ကြည့်နေပြီဆိုရင်အော်ပေါ့ပြန်ပြီးရစီတရားတော့တော့ကိုများတာပါလားအော်လှုပ်ရှားနေတာပါလား
Choose a adult people, three times, we are sad.